ဒီနေ့ swap မဆက်ရသေးဘူးကျွန်တော်တို့ရုံးကနေပြီးတော့အခုဘယ်နေ့အစ်စ်မယ်ဆိုတော့ဟိုကျွန်တော်ပြန်ပြောမယ်ပြောတယ်ဘယ်နေ့စစ်မယ်ဆိုတော့ပြောတယ်ဒါပေမဲ့ကျွန်တော်အထူးတွေ့မှုတော်တော်လေးကိုရာခိုင်နှုန်းနည်းထဲမှာပါတယ်နောက်တော့အခုအသင်းမှာဆိုရဲကျွန်တော်နည်းနည်းပေါ့နော်အားလုံးနဲ့ဟိုနည်းနည်းလေးဟိုထမင်းစားတာအစခပ်ဝေးမှာနေတယ်နောက် mask ဖြုတ်ထည့်တဲ့အချိန်မှာကျွန်တော်ကိုယ့်ကိုဟိုရှင်းပြန် contact နေအောင်အများကြီးဖြစ်အောင်နေတယ်ဥမောင်းနေတော့မှဟိုတော်တော်ဝေးဝေးကနေပြန်စကားပြောတယ်ပေါ့နော်တော်တော်ဝေးဝေးကနေစကားပြောတဲ့ကိုဟိုအဓိကကိုကြောင့်သူများမျိုးဖြစ်စေချင်တာပါနော်ကိုကြောင့်မသူများဖြစ်စေချင်တာမှာကျွန်တော်တို့ကအစိုးဆုံးအထိကိုကျွန်တော်တွေးထားပြီးသားပါနော်ဒါပေမဲ့ကိုကြောင့်သူများတွေဖြစ်မှာကိုစိုးရိမ်နေတဲ့ကိုကျွန်တော် contact အနည်းဆုံးဖြစ်အောင်ကျွန်တော်နေခဲ့ပါတယ်အဲ့တော့ကျွန်တော်လည်းဟိုဒီကျမ်းမာရေးကောင်းနေသေးပေါ့နော်အခုဒီဆစ်ဆက်တွေကောင်းနေသေးတော့ကျွန်တော်ဒီလောက်ကိုဆက်လုပ်သွားအောင်ပါလို့မိပါလေဖြစ်ပါတော့ပေါ့နော်ကျွန်တော်တို့မထင်ထားဘူးပေါ့ဒီလိုမျိုးဒီလက္ခဏာဖြစ်မယ်လို့မထင်ထားပါဘူးအဲ့တော့အခုဒီဟုံးကျူနေတဲ့အချိန်မှာလည်းကျမ်းမာရေးကောင်းတယ်ကျမ်းမာရေးကောင်းတယ်ပြီးတော့ဒီအခုချိန်ကြီးလည်းကျမ်းမာရေးကောင်းတဲ့အတွက်ကိုဒီလိုအဖြေရမယ်လို့မမျှော်လင့်ထားဘူးဒါပေမဲ့ဒီနေ့အဲ့လိုမျိုးဖြစ်တဲ့အတွက်ကိုဟိုတော်တော်စိတ်မကောင်းဖြစ်မိပါတယ်လို့အားကြီးကတော့လေဘာဆိုင်မှမပြပါဘူး positive ဖြစ်လို့တာဖြစ်တာပါနော်အနံ့လည်းကောင်းတယ်အကုန်လုံးကောင်းနေတယ်ပေါ့နော်အကုန်လုံးကောင်းရင်တည်းဒီလိုဖြစ်တဲ့အတွက်ကိုကျွန်တော်တို့ကထူးဆန်းပြီးတော့ဟိုပို့ပြီးစိတ်မကောင်းဖြစ်ရတာပါဟုတ်ဥမာငါ pride တက်စိတ်ထားပေါ်တော့ဟိုအားလုံးကျွန်တော်ပြောရတဲ့ကိုအားလုံးသိပြီးသားပါနော်အားလုံးသိပြီးသားဖြစ်တဲ့အတွက်ကို pride ဖခင်ကြီးပေါ့နော်အဲ့တော့ဟိုဒီ pride တက်စိတ်ကတော့သူပြီးပြောကြတော့မလိုပါဘူးဒါပေမဲ့အဲ့လိုကျွန်တော်တို့ကအမွေရတဲ့သဘောပါ pride လို့ဥမောင်ကြောင့်ကျွန်တော်ဒီလိုလောက်ခွင့်ရတယ်ပါနော်ဒီလိုလောက်ခွင့်ရတယ်ဒီလိုမျိုးဟိုသူများကိုကူညီနိုင်ဖို့အခွင့်အရေးတွေကျွန်တော်တို့အများကြီးရခဲ့တာပါအဲ့တော့ကိုဟိုကျွန်တော်တို့ကထာဝရလေးစားလျက်ပါလို့ပဲပြောချင်ပါတယ်တကယ်အခုဥမာတကယ်စွန့်စားလိုက်တာပါဘာလို့လဲဆိုတော့ဟိုအိမ်မှာနေလို့ရတယ်ပေါ့နော်အိမ်မှာနေစေချင်တယ်ကျွန်တော်တို့ဟိုအရင်တော့ကလည်းတင်တယ်ပေါ့နော်ဥမာအိမ်မှာနေပေးပါနော်ဒီကာလဟိုကျန်းမာရေးအခန်းလဲရှိရတဲ့အတွက်ကိုကျွန်တော်တို့စိတ်ပူလို့ဒါမဲ့လဲသူဒီသူကအတင်းရသူတွေအကုန်လုံးကအတင်းမှာအကုန်လုံးလောက်ကင်နေကြတယ်သူအိမ်မှာနေပြီးဒီတိုင်းမနေနိုင်ဘူးသူဘာလို့ဆိုသူအတင်းကိုပြစ်မထားရဘူးငါခေါင်းဆောင်ပြစ်ထားလို့မရဘူးပေါ့နော်ဒါဟိုကောင်းဆောင်စိတ်တဲ့အပြည့်ဝနဲ့ပေါ့နော်ဒါအတင်းကိုလည်းပြစ်မထားဘူးဒီကိုဗစ်ဟို first wave ရော second wave ရောသူရုံအမြဲတမ်းတက်တယ်မနေ့ဆိုရုံအစောရောက်ပြီနော်ရုံမှာဒီအလှူလက်ခံနေနော်ဒီလိုအပ်တာတွေကိုစီစဉ်နေသူတကယ်ဆိုအိမ်မှာနားလို့ရတယ်နော်အားလုံးကနားစီချင်တယ်ဒါပေမဲ့လည်းသူခေါင်းဆောင်တယောက်ဖြစ်တဲ့တဲ့ကိုဒီသူအိမ်မှာမနားခဲ့ဘူးတကယ်ကိုစွန့်စွန့်စားစားနဲ့အခုလိုဒီလိုမျိုးပေးဆက်ခဲ့တဲ့အတွက်ဟိုဥမာအောင်ပြန်ပြီးတော့အမြန်ဆုံးကျန်းမာပါစေလို့ပဲအားလုံးနဲ့အတူတူကျွန်တော်ထပ်တူဆူတောင်းပါတယ်အဲ့တော့ဟိုတချို့ကလည်းစိုးရင်ကြတာပေါ့နော်စိုးရင်ကြတာဆိုဒီနှလုံးခွဲထားတာရှိတယ်အဲ့တော့အခုစီချိုရှိတယ်နှလုံးခွဲတာစီချိုရှိရဲ့နော်တော့အဲတက်ကြီးပိုင်းဖြစ်တဲ့အတွက်ကိုဟိုစိုးရင်စိတ်တွေအများကြီးကျွန်တော်လည်းစိုးရင်စိတ်တွေအများကြီးပဲနော်ဒီဥမာရဲ့စိတ်ဟိုစတောင်းဖြစ်တာအဓိကကြလို့လားစိတ်ဆောင်လို့တော်တော်လေးကိုဥမာအခုချိန်ထိဟိုဘာမှလက္ခဏာလည်းမရှိသလိုအခုချိန်ထိဟိုတန်တန်မာမာပဲတော်တော်ကိုကောင်းကောင်းမုံမယ်ကျမ်းမာရေးကောင်းကောင်းမုံမယ်အဲ့တော့အဲ့လိုမျိုးပဲအခုဟိုနောက်ထပ်ကိုလည်းအခုဟိုဒီကျမ်းမာရေးကိုလည်းကောင်းမုံစားနဲ့ဖျက်ချော်နိုင်ပါစေဒီစိတ်ကြောင့်ဥမာဟိုအမြန်ဆုံးပြန်ကောင်းပါစေလို့ပဲစိတ်ဟိုဆုတောင်းပါတယ်